ပါပါခင်ဗျာညမာရောစီစဉ်ဖို့ရဲ့ဂျာယိုက်ထုံးလင်းမှုကနေကျိုးစိုးလိုက်ပါတယ်ဒီနေ့ညကတော့အားလုံးရှင်းခုန်စိတ်လှုပ်ရှားကြရမယ်တောက်ကြနေရဲ့ရက်ဆက်ရှုပ်ညာလေးတညာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ဖိတ်ခေါ်ပေးစင်တဲ့သူကတော့ညမာရောမှာရက်ဆက်တွေကိုအမြဲတမ်းရှင်းခုန်အောင်ကြီးညာပေးနေကြဖြစ်တဲ့ကျွန်တော်တို့ရဲ့ host ကျွန်တော်ရဲ့ရင်ခုန်စရာအကောင်းဆုံးတောက်ကြနေညကိုရောက်ရှိလာပြန်ပါပြီတောက်ကြနေညရောက်တိုင်းမြန်မာဝင်တွေကတူပြီးတူ နှုတ်ဆက်ထွက်ခွာသွားရတာဖြစ်တာကြောင့်အခုချိန်မှာအားလုံးကရင်ခုန်နေကြမှာပါမကြခင်မှာပြိုင်ပွဲဝင်တွေရဲ့ရက်ဆက်တွေကိုချိန်ညာတော့မှာဆိုတော့မချိန်ညာခင်မှာပြိုင်ပွဲဝင်တွေကိုစိတ်တက်ခွန်အားတွေအမြဲတမ်းပေးနေကြဖြစ်တဲ့စိတ်ဝင်စားစရာကောင်းတဲ့ကျွန်တော်တို့ရဲ့ဒိုင်သုံးဦးကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာအောင်ကုတ်လက်တင်းစားဖို့ဖြူဖြူကြော်သိန်းတော့ကိုကြိုးတော်ပေးပါဦးခင်
Good evening. Mingla ba, mingla ya jang le ba khmya. Mingla ba shi. Yan wo lap pha ni ba re. Thank you. Tara yan mai de bya. Thank you. Pi chai chan lap pat de kwin law pe no. Right, I will give you soon. Maung le yan hla ni ba re. Thank you ba. Phanat. Shay. Abu lu la de le, phanat ka le hla de, da wo byo chin na. Lu wa hla thu byo sa ma, phanat yan mai de ji. Thank you ba ma. What do you want to do today? What do you want? Werewolf. Werewolf. Raccoon is not good. I'm not sure. Raccoon is not good. Raccoon is not good. Raccoon is not good. I'm not sure. My name is Elsa and Anna. I'm not sure. Okay. Okay. Minglaba, alamai. Minglaba, sure. Okay. Today, we are going to show you the Chinese language. We are going to show you the Chinese language. We are going to show you the Chinese language. Yeah, right. Minglawa. Minglawa. General Ye Myanmar Idol Season 4 go Jishu Abi Kanza Wok De Bide Dagaba Longa Misri De Along Yo General Myanmar Biya Nigo Mounma De Along Yo Hezagone Ma Yashi Yuda Nya Rang Abi Ni De Nigo Mounma De Yo Yaku Nya Ma So Yeng Zwa Ne Sei Bu Bien Zwa Ne Yaoshi Biro, Samyo Ni Biro, Abi Ni Nigori, Along, Monomari Along, Piashin Kaunyi Biwa Zhe! Chizuwa. Okay, Mamo. Ule, Jandi La Ule? Jandi Ye. Oh, Jandi Ye. Ato, Yin Kong Seilek Saitama, Janaru Just Don Ha Le, Adhika Bawin Mare. So, Tururi Ya, Janaru Ye, Tadmi Ye, Sule Mahma Bawu. Bawai. Tajau. Simpan yang abdul mah ini mempunyai sejenis mana? Tapi mele, melalui mesti dia korang dinya piham apa barai. So, kanzar itu dia biasa mempunyai jenau. Jadi tu mal. Okay, bawa ulah. Jadi bawa. Mama, mama itu kata cakap apa ni? Tungsen tang tajam ni yang labian mi. Amaru tang tung selong ali. Kau kau lepas aja, macam tu jam. Pipiwa kriyan.
Ama Buddha Bada, Ulaka, Baha'i. So, Miado Apia Ulago, Korean Lubet Tenzabo, no? Maru Taito Yama, Dura, the Kuwe, she, Arabales at the Tinu Chida. I the Tinu Chida cigar at the Tate Dure, the Tinu Bomata Motara, Go Chidden, the Tin in a Betta Bioma, now Subbipilla and Nubina, Aribomata Motara, Ulaso in Datu and Nubinaria, Miaibe. No, Loda. She is so ready, Yoshin Rida Lode, Menale Lode, Appa. Narration like Biore. Narration like Biore. So, Amaro, the Chimesuraba, Dame the Chine Boma, the Gayumia Nure, Pipu Suleta, now so, eh? Shiba Yiroma. Do ye had the Chine to take on a mammy young way, Chilo. So, Piozena Along Toyos Longali, did the Chin Boma, Chitta Sage to Kune, the Adama. Just and in a labio, or Joe Zabio, a council, Yolia, a Kalidu, Mara, you take it a poma. Neo lemmish we get out. Lumio lemmish we get out. Bada lemmish we get out. Low one, you get out of Mando de Sazagaba. She's it to my da Mando de Sazaga, Genea de Kanzare. A china piti pshimule pare. Go tongyoga nebio to go pshinanje shielu. Tine, clearly, Golundanaya, porti sweco get a clearly acuso de pibine. Top five pshime bono, tini. So that gego, kia, nyayabi, the wet joe wabi. So through a duet, dinia to coo, a yaw lana busura, dotto liu, through dwelle, the Rijizuane, a Seda con a Josamu con Ari, a Conglon Bono, a Miai through Chopia Kaya, a Kaliriba, Ero Maru, Tainto Unineo, Breta Gineo, Dipiamo and Kaliriba, Machimida, a pin, a pin, it is all young Gide, below Pipi, Dini Taujanima, Rezaguro, Mapimini, can you amapi de Dre, Alun at Tadu, a Malay Yen Konzuan, a Sailo Shani Bare, Lubios and Marishin. Jizuba, Mamma, okay, Mapu. My idol season 4 ကိုကြည့်ရှုနေကြရတဲ့ အနေနဲ့ရက်ကချစ်ပရိသတ်များအားလုံးလည်း မင်္ဂလာပါရှင် ခုနက ဦးလတ်နဲ့ မမောနဲ့ ပြောသွားတဲ့နေရာမှာ ဖြူဖြူရင်ထဲမှာ ပြောချင်နေတဲ့ စကားတွေ အများကြီး ပါသွားပြီ ဖြစ်တဲ့ အတွက်ကြောင့် ဖြူဖြူအထူးတလဲ ထပ်ပြီးတော့ မိတ်ဆက်ပြီးတော့ ပြန်နှွေးပြီး ပြောစရာမလိုတော့ဘူး လို့ ထင်ပါတယ် ဖြူဖြူရင်ထဲမှာလည်း အရန်ခံစားရပါတယ် ဖြူဖြူတို့ 3 ယောက်ကတော့ အနုပညာနဲ့ ခလေးတွေကို အမှတ်ပေးခဲ့ပြီးပြီ မနေ့ကညပေါ့နော် ဒါမဲ့ဖြူဖြူတို့ပေးတဲ့အမှတ်ကဒါဒီပြိုင်ပွဲမှာအခုဒီလက်ရှိအနေထားအရဒါကောက်လောက်တော့မှာမဟုတ်ဘူးလေဒါအားလုံးသိကြတယ်မြန်မာအိုင်ဒယ်က ဟမ်ရေဆုံးဖြတ်ချက်ကိုဒီကလေးတွေကဒီနေ့ညခံယူရမှာပါတကယ်ပဲပြည်သက်တွေကရင်းနေအသေးရရနေဦးလိုက်သဲလိုက်အားပေးသလိုသူတို့ရဲ့နောက်ကလက်ပါပါပြီးတော့ဒီဗိုတင်ကိုအချိန်ပေးချွေးနှဲစာနဲ့ပေးထားတဲ့ဒီဗိုတင်ရဲ့ result အတိုင်းဒီကလေးတွေနောက်တစ်ဆင့်ကိုဆက်တက်မယ်မတက်ဘူးဆိုတာဆုံးဖြတ်မှာဖြစ်တယ်အဲ့တော့ဖြူတို့လက်ထဲမှာမရှိဘူးဖြူတို့ကတော့ကလေးချောက်ယောက်စလုံးတည်းဆူတောင်းပေးထားတယ် သူတို့လေးတွေကိုဖယ်တယောက်ကိုမှတော့ထွက်မသွားစေချင်ဘူးပေါ့နော်ဒါပေမဲ့ဒါပြိုင်ပွဲဖြစ်တဲ့အတွက်ဒီလိုပဲဒီနေ့တော့တယောက်တော့ထွက်ရမယ်စနေ9ယောက်ကတော့top 5အနေနဲ့ကျန်ရစ်မယ်ဒါပေမဲ့ဒီကချစ်ပရိသတ်တွေရောဖြူဖြူတို့ရောအမ်အမ်အိုင်ဒီ team ဒီပဲကြက်ကပရိသတ်တွေနဲ့ရောဖြူဖြူတို့အားလုံးနဲ့ရောထပ်တူကြမယ်လို့ယုံကြည်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့တန်ရီအားလုံးကျေးဇူးများတင်ပါတယ်အခုဆိုလို့ရှိရင်တော့ပြိုင်ပွဲဝင်6ဦးစလုံးကလည်းစင်တော့မှာဒရော့ကိုရင်ခုန်နေပါပြီဒါကြောင့်ရစက်တွေကိုမချိညာခင်မှာပရိသတ်တွေမျှော်လင့်ဆောင်စားနေတဲ့ပြိုင်ပွဲဝင်တွေရဲ့ group sound သီဆိုမှုနဲ့အတူခဏနေကျွန်တော်ပြန်လာခဲ့
Thank you.
ရန်တော်လို့ကောင်းပါတယ်ဂရုပဆောင်နေတည်ဆိုတိုင်းအရန်နောက်ထောင်ကောင်းပြီးတော့အရန်ချစ်စရာကောင်းတာတော့ပြောစရာလိုမယ်မထင်တော့ပါဘူးဟုတ်ကဲ့ပါဒီတဲ့ချင်းလေးကတော့တေးနိုင်နိုင်ရေးဆက်ဒီကုန်းထားပြီးတော့ဒီဆိုလေးဖြူအငယ်မျိုးကြီးတည်ဆိုထားတဲ့ဒီဇင်မာဆိုတဲ့တဲ့ချင်းလေးပဲဖြစ်ပါတယ်ခင်ဗျာဂရုပဆောင်ဖြော်ပြမှုပြီးသွားပြီဆိုတော့
ဒီနေ့ညရဇရှုံညဆိုတော့တိုင်းနေစီကစကားတန်လေးကြားကြပါရခင်ဗျာအမားတို့တိုင်းတောက်ကြနေရောက်လာပြန်ပြီအမားတို့ထိုင်တောက်ကြနေရောက်လာပြန်ပြီအခုဆိုလို့ရှိရင်တော့ဗုဒ္ဓင်လိုင်းလေးပိတ်လိုက်ပါပြီခင်ဗျာ SMS နဲ့ online voting တို့ကိုအချို့ကျစီစစ်တွက်ချက်ထားတဲ့ voting result လေးထွက်ပေါ်လာခဲ့ပါပြီခင်ဗျာဒီပြိုင်ပွဲဝင် 6 ဦးတွေကဘယ်သူအိမ်ပြန်ရမယ်ဆိုတာကတော့ရင်ခုန်စိတ်လို့ရှားစရာပါပဲပြိုင်ပွဲဝင်တွေရဲ့ voting result ကိုမကြေညာခင်မင်းညာကသူတို့အသီးဆိုးရှင်ပြိုင်ခဲ့တဲ့ဟေးမန်ဆောင်သချင်းများရှင်ပြိုင်မှုပုံရိပ်တွေကိုအတူတကွပြန်လဲခန်းစားလိုက်ကြအောင်လောက်ခင်ဗျာ Top sip diai mo wun ni ti so shin diai mu ma ro no se se tu ga sao ai ma you something i know do yet to dream sao ai ma lu be shoki ga ai ma sao nya ဒီဆောင်တညာကိုစီသွားတဲ့ဒီဆောင်တညာမှာအချစ်ဆောင်လဲလောက်မှာငူနေခဲ့တယ်ဘာကြမင်းဆုံးကဒီစင်မနနေခင်အမတ်တရားနေရာနေမကွဲခင်အချိန်မနှောင်းသေးခင်တခေါအရောက်လာလာစေချင်အစတာက စွေးဟိုးမင်းရှိရောခံစားလိုက်ရတာစွေးမူလာကလွမ်းညဟိမန်တချင်ညာနဲ့အကောင်းဆုံးတည်ဆူရှင်ပြိုင်ခဲ့ကြပါတယ်။ ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်မင်းညားကဟေးမန်ဆောင်တချင်းများနဲ့တီဆူရှင်ပြိုင်မှုမှာပြိုင်ပွဲဝင် 6 ဦးစလုံးကတော့ခန်းစားတော်ဝင်မှုအားကောင်းကောင်းနဲ့တီဆူရှင်ပြိုင်ခဲ့ကြပါတယ်ခင်ဗျာဒါပေမဲ့ဒီပြိုင်ပွဲဝင် 6 ဦးစလုံးကနောက်တစ်ဆင့်တက်ရောက်ခွင့်ရမယ်မရဘူးဆိုတာကတော့ပြည်သူရဲ့ဖို့ပေးရွေးချယ်မှုနဲ့ဆုံးဖြတ်တာဖြစ်တာကြောင့်ဒီ 6 ဦးတွေကဗုဒ္ဓအနေဆုံးရတဲ့3ဦးကတော့ကျွန်တော်ရဲ့ညာဘက်မှာမြင်နေရတဲ့ bottom 3 လို့သတ်မှတ်ထားတဲ့ခုံ3ကောင်မှာ ထိုင်ရတော့မှာဖြစ်ပါတယ်ခင်ဗျာဒီခုံ3ကောင်မှာထိုင်ရတဲ့ပြိုင်ပွဲဝင်3ဦးတွေကဗုဒ္ဓအနေဆုံးရတဲ့2ဦးကတော့မြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာသွားရတော့မှာပါဒါကြောင့်မို့ဒီခုံ3ကောင်ကတော့ပြိုင်ပွဲဝင်တွေအတွက်စိုးရိမ်ရတဲ့နေရာဖြစ်ပြီးတော့ဒီဘက်ချမ်းကတော့နောက်တစ်ဆင့်တလန်းနိုင်မှု
ပြန်မွေးအားလုံးကတော့ဘော်ဒွန်3မှာဒူးမှာထိုင်ခြင်းမှာမဟုတ်ပါဘူးနောက်တစ်ဆင့်တစ်ဆင့်မိတစ်ဆင့်တလန်းခြင်းကြမှာပါဒါပေမဲ့ဘုတ်အနေဆုံးရတဲ့ပြန်မွေးဝင်3ဦးကတော့မထိုင်ခြင်းပေမဲ့လည်းတောက်ကြနေညရတိုင်းထိုင်ကိုထိုင်ရတော့မှာဖြစ်ပါတယ်ခင်ဗျအခုပြန်မွေးဝင်ရဲ့ဘော်ဒင်ရီဇလင်းကျွန်တော်ရှိမှရှိနေပါပြီအားလုံး ဟုတ်ကဲ့ပါဒီနှစ်ဦးအတွက်ကျွန်တော်တို့ရဲ့ဒိုင်းရဲ့စကားသံကြားခြင်းပါတယ်မမောပြောပေးပါအောင်ဗျတာဘယ်ဇမန်သမီးအက်စတာတာတမီးရောနှစ်ယောက်စလုံးကပြိုင်ပွဲစပြီးတော့ဂျက်ဂျက်ဆော်ဒီရှင်ခရေကဒီနေ့ဒီချိန်ထိတောက်လျှောက်ပြိုင်ပွဲဝင်လာတဲ့အချိန်တိုင်းအချိန်တိုင်းမှာ ကိုပြိုင်ခွင့်ရတဲ့သချင်းပေါ်မှာအမြဲတမ်းစိတ်ဝင်စားနေကြိုးစားခဲ့တာကိုသိပြီးပြီအသိမှတ်လည်းပြုတယ်ထင်ထင်ရှားရှားလည်းတွေးခဲ့ရတယ်ဒီပြိုင်ပွဲနဲ့ပတ်သက်ပြီးတော့တာအောင်သမီးရဲ့စိတ်ထဲမှာဘလောက်ထိတန်ဖိုးထားတယ်ဆိုတာကိုတာအောင်သမီးရဲ့နှစ်ယောက်စလုံးပြိုင်ပွဲဝင်တဲ့အချိန်တွေမှာဖြစ်ပေါ်နေတဲ့မျက်နာမူအရာစိတ်ခံစားချက်သချင်းပေါ်မှာခံစားပြီးတော့သိဆိုတဲ့အမူအရာဒါ
Myon le che ji le blao thi yi we che ji le so da myin ma de ti da tin sha ga de a kaung song le a mye dan ko ye a kaung song a mye dan chou sa bi pyan ga da lo le twi bi ba bi a lo pyan pwe thong san tai voting ne twa ra phit de twat ma ne ya pyo ga de lo be ti yak ga a pe da ne ko ye aung myin sin ma be ti ya long a pe da le aung myin sin ma be a dik ga ro ti yak the twat be phit phit yak paung mya so a twat be phit phit ko phan ti ti twin thau lo lite anu pinya a yi twi ya a kaung song ခု रे တော့ အကောင်းဆုံး ကိုယ့် ရဲ့ တခု रे တော့ အကောင်းဆုံး သာ ဖြစ်ဖို့ အရေးကြီးတာ ပါ ဟုတ်ကဲ့ မှာ ဂျေဆု မြိုက် တင် ပါတယ် ခင်ဗျာ ဟုတ်ကဲ့ ဒီ ပြိုင် ပွဲ ဝင် 2 ဦး ရဲ့ result တွေ ကို မကြေ ညာ ခင် မှာ မနေ ညာ က တို့ ရဲ့ သီဆို ရှင် ပြိုင် မှု နဲ့ ပတ်သက် ပြီး တော့ တိုင်း ရဲ့ အသုံး သက်ချက် တွေ ကို ပြန် လည် ပြီး တော့ ပြော ပြ ပေး ခြင်း ပါတယ် ခင်ဗျာ Benjamin, ဒီလေးတီးဆိုရှင်ပြိုင်မှုနဲ့ပတ်သက်ပြီးတော့မနေ့ကမမော်ပြောသွားတာကတော့ဒီတဲ့ချင်းတပုတ်လုံးမှာအက်လစ်ကိုတောက်လျှောက်ဆိုးသွားတဲ့ပုံစံကစတိုင်တအားဖြစ်တယ်အမြင့်အတန်တွေတိုင်းရောက်တယ်ဒီဇင်ဘာနနက်ခင်းဆိုတဲ့နေရာနှစ်နေရာမှာနှစ်နေရာစလုံးကိုဘာလို့ဖော့စတိုနဲ့ပဲဆိုးသွားတာလေလို့မေကွန်ထုတ်ခဲ့တယ် တနေ့ရောက်ကိုတွန့်ပြီးဆိုပြီးနောက်တနေ့ရောက်ကိုဖွင့်ပြီးဆိုတဲ့တဲ့ဘေးသံတွေအကုန်လုံးထိတယ်စီမျောနေဝင်ပြီးဆိုသွားတာတွေ့ရတယ်လို့ပြောသွားခဲ့ပါတယ်မက်ဖြူပြောသွားတာကတော့ဘက်ဂျမင်ကဒီပြိုင်ပွဲမှာလာပြိုင်ကလေးကအရန်စွန်စားတဲ့ကလေးဖြစ်တယ်ဒီလေဗယ်မှာဒီလိုစွန်စားမှုကိုလိုအပ်တယ်ဒါမှကအရန်လှတဲ့ဘေးသံကောင်းကောင်းရှိတယ်အရင်အဘက်က အဲ့ဒီအတန်ကိုကောင်းကောင်းမပြနိုင်ခဲ့ဘူးဒီနေ့ကသားရဲ့ဘေးသံဘလောက်လှတယ်ဆိုတာကိုပရိသတ်တွေကိုတတ်တည်ပြနိုင်တဲ့နေ့လို့ပြောချင်တယ်ဒီတစ်ချင်းမှာအက်လစ်ကိုခဏခဏကြားနေရပေမဲ့ထက်ကြားခြင်းနဲ့ဘက်ဂျမင်ကလည်းရှာမရှာဆိုတဲ့အတန်မျိုးရှိတယ်ချီးကျူးသွားခဲ့ပါတယ်ဦးလက်ပြောသွားတာကတော့ဘက်ဂျမင်အကြောင်းကိုချီးကျူးပြီးတော့အမွန်တင်ပြီးတော့ဦးလက်ပြောနေဖို့မလိုပါဘူး ပွဲတိုင်းပွဲတိုင်းမှာဗဂျမင်ရဲ့စကေးကိုကျွန်တော်တို့ဂျတ်သုံးယောက်လုံးကပရိသတ်တွေကိုတည်ပြီးသားပဲကိုရွေးချယ်ထားတဲ့လမ်းကိုအကောင်းဆုံးရှောက်ပါလို့ပြောသွားခဲ့ပါတယ်အက်စတာညီမလေးရဲ့တီးဆိုရှင်မြိုင်မှုနဲ့ပတ်သက်ပြီးတော့မနေ့ကအတိုင်းတွေသုံးသက်သွားတာကတော့မက်ဖြူပြောသွားတာက
Okay, attacka, key chain like that near my low water or to a low night name. Namale Ponsane, Sudwanine, the chain, Poma, Kansa, Tawimugaro, Piosiam Lurobabu, the chain about Chenzima, at that twin bureau, Estrae Pompia on Lonina, Abadima, 2 yari. Didabama, my yan, the boy chari, Lu Chiju Dabare Ula Piotora Garo, General Tonyo, ye, a chaiso near Liri Garo, key chain and near Liba, music compose Garo, Loma, Chilote, Arago, Estragale. Life show nine, now song chorus liga, a sham my day, Luchiju Dabari, Matezamo Biodora Garo, Esther Atanga, two chari again, Dinit Tapi Tule Yaragaro, the Mie Atama, Kyuna Rata Pare, the Mie Atama, Sue Saunale Pare, the Chingu, Sigan de Jale, Soda De, Jule Josare, a person nine, the Chinga, the Mie Piedoro, the Miga, the Chim Piedore, the Miga, no Trigo, a Miren Gusaibi, Sudora Triare, Dabime Sabai Lima, the Chuck Libe, Yain Dora, Triare, Elu. Chijuzga, so talk about him. ကျွန်တော်ကြင်ညာပေးပါရမခင်ဗျာမီလီတစ်ချက်လောက်မေးပေးပါဘုရင်ရဇက်ရသူတို့နှစ်ဦးတွေကဘယ်သူကစိတ်ဖြစ်ပြီးတော့ဘယ်သူကပေါ်တွန်3မှာထိုင်ရတော့မလဲဆိုတာရှင်းခုံစရာပါခင်ဗျာကျိုင်းဝဲဝင်းကလည်း6ယောက် ပေါ်တွန်3အလဲခုံ3ခုံဆိုတော့တိုင်ပွဲရဲ့အချိုးအကျရ50-50ဖြစ်နေပါပြီဘယ်ဂျာမန်ဆွန်မဲနောက်တစ်ဆင့်ကိုလွတ်လွတ်ကျွတ်ကျွတ်တက်သွားမလားအက်စတာဘဲနောက်တစ်ဆင့်ကိုလွတ်လွတ်ကျွတ်ကျွတ်စိတ်ဖြစ်သွားမလားဆိုတာ အားလုံးနဲ့အတူရင်ခုန်စိတ်လို့ရှာရပါတယ်မြန်မာတနိုင်ငံလုံးရဲ့ SMS ne online voting ya Esther Dochinso Tamazo Bottom 3 Utayawame Benjamin Sam, you're safe. Okay, welcome here. အခုဆိုရင်တော့ပြိုင်ပွဲဝင်နှစ်ဦးရဲ့ဗိုလ်တင်ရစက်ကိုကျင်းညာပြီးပါပြီခင်ဗျာ။ဗိုလ်တင်3မှာထိုင်ရတဲ့ပြိုင်ပွဲဝင်တဦးထွက်ပေါ်လာပါပြီ။တစ်ပတ်နဲ့တစ်ပတ်ကတော့မထင်မှတ်တဲ့ရစက်တွေကတော့အမြဲတမ်းထွက်ပေါ်နေကြပါပဲ။ခဏနေရင်တော့နောက်ထပ်ရင်ခုံစရာကောင်းတဲ့ရစက်တွေနဲ့အတူကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာ။ မနက်စီစဉ်ဖို့ရေးစိတ်လုံရှားစရာရက်ဇက်ရှိုးကနေပြန်လဲကြိုးစိုးလိုက်ပါရခင်ဗျာအခုနောက်ထပ်ရင်ခုန်စိတ်လုံရှားစရာကောင်းတဲ့ရက်ဇက်တွေကိုပြန်လဲပြီးတော့ပေးဆောင်လာပါပြီခင်ဗျာနောက်ထပ်ပြန်ဝင်နှစ်ဦးကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာ
Thuru garo. Yogi Mula. Okay, di piang wewe na uu utwa mapshu ye mien liu biao bibao kumya. Yuka ni re mula ye. Yuta re yogi ye. Ara, taro ni ao chao san sa lu shen. Ehi zaka long li ne ma mien ran tue biro mien mi re. Ehi yuka ni re sura. อนุปัญญาตมะมาอย่างหลู่อัดตโลยูต้าเรสรว่าแหละอนุปัญญาตมะเตี่ยวมาอย่างหลู่อัดเด้อะร่ออะรินะคู่สะลงโกทุจ้าสว่าป้ายสายนี่เดต้าหน่อยเอาสะลงโหมารัวรอเบ่เล่หลွတ်ฉิมมาเมเลเนาะบาเปียวมานอมติรอสรมารัวรอ มันนี่อ่ะตารู้จักกูอนุปัญญาเนี่ยแก้ဖြတ်ပြီးတော့အမှတ်ပေးခဲ့ပြီးပြီตารู้ရဲ့တံပိုးတွေကိုမားရွာရင်းမှတ်ထားပြီးပြီตารู้တမီးတို့တယောက်ချင်းစီကအမားရွာရဲ့ချက်ထဲမှာဂုံတူးထွက်တဲ့ကလေးလေးတွေဖြစ်နေပြီးပြီအဲမဲ့ပြိတ္တရဲ့ခံစားချက်ရဲ့ပြိတ္တရဲ့အားပေးမှုရဲ့ပြိတ္တရဲ့ဗုဒ္ဓင်းရဲ့ဆိုတာလေကိုရှောက်မဲ့အနုပညာလမ်းမှာအမတန့်ကိုအရေးကြီးတဲ့အချက်ဖြစ်တယ်ကိုအတွက် တကယ်ပဲလေနောက်မှာလက်ပါပြီးတော့အားပေးမှုဆိုတာရှိမှအနုပညာသမားတယောက်ဟာယေရှုအကြာကြီးဆက်ပြီးတော့အနုပညာလမ်းခရီးမှာရှင်သန်ရက်တည်နိုင်မှာအဲ့ဒီအဆုံးဖြတ်ရဲ့ဥပမာပုံစံငယ်တစ်ခုကိုဒီနေ့ညသားတို့တွေ့ရမှာသူတို့ဆုံးဖြတ်ပေးတဲ့ဥစ္စာသားတို့နောက်တစ်ပတ်မှာဆက်ပြီးဒီပြိုင်ပွဲထဲမှာရှိနေမယ်မရှိနေဘူးဆိုတာကိုအကဲဖြတ်ပေးမှာဒါကိုအလေးထားရမယ်ဘာပဲဖြစ်ဖြစ်လက်ခံရမယ
Babe Chitti Pissi. Kansasia, she loosen one day, she and one day like Dabby met her a song who's around Matala. Taro Damburia, Gigi Shin and Navy, pray the day, Yale de Cavallo, what TB Navy. Okay, so Rodney Alsalon, good luck, God bless you. Thank you, Matthew. Okay, welcome. Three reserve room machine, Yagima, Maniga, Truthi Sushi, Yamune Patapiro, Tiny Ye, Tonda Chadigo, Pianpio Pichima. Yogi, Yogi, Ti Sushi, Yamune Patapiro, Maniga, Tiny. ต้องตัดตัวเราก็รอไม่ผิวเปลี่ยวตัวเราก็รอโยกี้อาตาจักรแต่เช่นสุริยะข้าใจเองมายามาบาเบเน่ชิวตาเร่แต่ชิวแต่เช่นสุริยะเองเนาะกูไม่จวนจิมิเม่มายาบายาเร่ข้าเร่ปัญญาต้องยาเร่ข้าเร่กันเว่กัลยาเน่สุยาเร่แต่เช่นสุริยะสุยาไหนเน่อันนี้ข้าใจเองอันนี้นี่มาหูเสียบุเร่กูแต่เช่นมาจ้ารอลุลับบอบาบีรอดีแต่เช่นกูเน่แต่ตาเร่พี่องสุดตัวเราดุยาเร่ลุชิจูบาร์เร่ อุลับเบียวตัวเราก็รอดีแต่เช่นกูจีจีอาพี่เจียยากันน้องทำโมฮันป้าองกุสุนัยเนี่ยโยกี้กูสาดวยดงก็โยกี้เย่เนี่ยนั่นเป็นปงสังก์ตุยเอกองเจียวดูมาจอนี่เลยทวีเม่ดีแต่เช่นมาโยกี้ก็ยังสวีปเช่เต้แต่เช่นเนี่ยหลายพัดเต้การาลีอะไรเชื่อบุกเอาเนี่ยลูกชิจูตัวบารีมาที่ทำโมเบียวตัวเราก็รอดีแต่เช่นสุนีเร่เฉยมองเลยยังไม่ชินเนี่ยแต่พอผิวอุ้งเส้นเนี่ยแต่ที่เลี้ยงกูมีอะไร กาบิโรสูดว่าเรเนียลีสูยแต่เช่นเดียวกันเลยอัตตาเป้ปีเกเรเดบักกาสูดว่าเราแท้ที่เดบักสูดว่าเราปูใจเต้หน้าท้องเนียเรเปรตตะกุขันสามูเรกุปีส่วนไหนเนี่ยมองเลยสุรากุจิบิโรมีบ่งเวกุยาวตัวตะลุขันสายเร่สูสีสูจุยสิสุจิจิฮิโลจิจูซานอตัวเกวารีมูลาเนี่ยเดี๋ยวสูเชียงใหญ่มูเนี่ยปัตตาบิโรมันนี่ยังกาทายเนี่ยต้องได้ใช้ยาอุลับเบียวตัวเราก็รอ ถ้าเอ็นนัทเรก้าเปียบยนต์นี่จะได้ทำไปไหมแต่เช่นสูไลเดะข้ามารอจะเข้ากูไลน์ยนต์เข้าลงไปดีนี้อาจจะสูตัวเรียบพอเปียบยามีสูยเป็นสกัดรอบเป็นเป้ลงมาเปียโซเน่ไม่ได้จำว่าเปียบตัวเราการมูลาการเราสมัยเองเนี่ยรวยบ่าวไปอันนี้สูตัวเราก็จะเช่นเอามามันเลยก็จะเทปารี
the chingole, a sagane, a song gong gong, so I caught on in a saline, a jong, and nearly giant, and no dig with Charlie Yar, and also song the morrow, high bishko, or a shan, gong mare, a chai so mave, Luchiju Dovare, Mapu Pio Dagaro. Performance a young gong, a rocker performer, you can eat a mulago triare, alumio, mienjana, lo, Chiju Zagaso, doge bari. Tiro Mulane. Yogi, Bodin Residue, Belu Pietuamle, Bodon, 3A, Lunide, Naniyama, Padua Tayamle, Padua Sip Chimle, Sura, Chinkong Ziava, Jinya Bibaro Makmia, Mili Tichalong Makiba. ဒီနေ့ရောက်ထဲမှာလဲတယောက်ကလဲပေါ်တွန်3ကိုထိုင်ကိုထိုင်ရပါပါမူလာဖြစ်မလားယောဂီဖြစ်မလားဆိုတာ Jin Kong Ziaba Bottom 3 go Tayame Dugaro Yogi. Yogi fighting me. Mulan Nibao. Okay, Bagmia, a cool so you know, bottom 3 ma, Tayame, Jamoe, no porta lake Babikmia. Now so, Tayame, bottom 3 Daniama, but do Tayamle, Sorale, Sella Yenko, Samuel, Jishu in it, Kanani Pianaka Babikmia. ဒီမှာဒီစီဇန်4ရဇတ်ရှိုးအနေမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအားလုံးပဲဆက်လက်ပြီးတော့ရင်ခုန်မှုအချိန်ကိုကြားရောက်လာပြန်ပါပြီအခုနောက်ဆုံးကြံရှိနေတဲ့ဂျန်ဝဲဝင်2ဦးကိုဖိတ်ခေါ်ကြပါရခင်ဗျာညီမလေးနော်စီစီ2ညီမလေးအေးမြဖြူကိုယ့်ရဲ့ဘေးကိုလာခဲ့ဘေးကိုဖိတ်ခေါ်ပါရခင်ဗျာ Terus na udah, ulai ya ni leu, tiga malam ya, biar biar bawa.
Now say to Amy Apu. Daro, but say nine pin, a better now, really. I think I go by and about, or a woke on me to have a hermit. So, Ula do Dongaro, the middle daro, Arlong, Tinia, Maya, Josa, with the gay, Shinshido color, really. Una, Manega, sorry, Manegare, Una, Solo Vaya, Pupio, all the world. So, General Rue, Darwin, Tamatare, Niati, General Nosso, Losan, big baby. The Gavaloma, she there. Nigo Monmari, Mamma Shizia, Nigo Monmari, Vobo Mamudi, Biro, a Bian Shui, a Bian Le Pitao, and a generally Bama Biolo Miao. Time it just don't want Minu, the gay, Chitalo, Minu, Timiria, Ogaro, and the Tracy Ro, no? Dimashimia, either a query along Mamia Asa, no? Jotel Maba, a gong lombo. Downing at Dwayavidi. Blue people who do mama even beyond the agent are the Alone Sandave. You tell my city and you go Monmari Alone, the Luchet, you baby beyond the agent mama. Hotamara. I know the Kuwe Ula Biolina Piana, my piano, better machine. I know Hotabagale help you why. Diamond Mania Zagali, Piamidro Follow, Messolution, General. Educational point of view, educate people, Shaolan, and Yabega Line, Nubinao, Sway Sway Meme, and Nubinabe, Lomes of your Seram Piria, Damo University Piria, Tibego Tore, Bebego Tore Line, Ariboma, Minu Palai, Minu Bebega Lamchet. Did you hear my Latin name and not chit and you go right at the other yard? I go along, Major Yard. Kabaloma, she's me at Nubinia, the Mari Aloha. Come, my mate, Gowney, Ewe. We? No? Study machine, a baby lamb, Rumamadau. No? Tamanchet, a chef lemadau, a dee malamadau, Bajusi Alamadau, Sayus Alamadau, Bear Nubinia, the Bear Vocational Pinya, Shemamadau, Bajanus, Aria, a young dangerous. A diamond, Tuare, Luri Aloha, a conua, study she do Tuare Gowney, Ewe. No? I don't know, Pianson Raji like. Study machine, I was late young woman. Did type well, be on time, so in Benny, I have time, I'm a whole hula. Any, I know, set type of value. Benny, I have Ula do it, you knew 30 she, the me, Tari, New Orleans. You might be an idol, Sora. To get 30 she's on mingly, 30 she's on Yau Jali, a solo, a piece agent, Ali. Hanama, and a dinya, my baby, if you be in Piani, Piano Yare. No, time may say don't go. Those are the cool type of you not to do you are. Bebe go, you are a Nubina, she may lolo, Pare lolo. I met Nubina, the Mauve, David Domes solution. Muigrea, Twitter, my palare, bizarre Nubina, she did to a pity to a Zuez or a she. It's you are so that they did the Hakara Conda, they were Arjama, the Milia or Chisaling, Inglia, Ula, Chibon. Labione, Kalili, Nashi, Mini Maji. Dabi may declare my Zwemishi, Brusesha, Maya, Tatari, Nabego, Pianwara. No, where you may, I look on alone. No, a dime, Arabilushin, I Zwebo Nama, then you mushi, eh? Now you mushi, then you run and now you don't ever do. I must say, Adamari Shilare, Mibari Gailo da Shilare, Dari Alum, Minu to guide Lizala, to get now you like to get kind love on Moody. Get Pilavi, Luriche Lavi, who top 11 Luo, Luriche Lavi, Get Ula Biome, demand number 1 yard, you are so accepted and a few Uza, Ruda when you lay. Mimi Epoma, Mutira, Nyama Idolar, why people to row, Jenny Nyonam, you know, Juzu Pilham Bira. Parama, I know the idol will let one chip or a little Zabar, general to give a Jews in a general Warima, Dari Mashiga, Dikima Shida. I know Dari Uchi up here. Minu Almilarishiman, we now let me out. Where you piano me out? No? Where you piano, sir, where you piano? A piano me out, where you piano, yaw make, tomare. I don't say, Adam, you are going to do immediately, ID media, your ID, sir, identification of your. No, Mabon and Manet to be Angola, Mabon and Manet, Sakana, Nine, Sanyon, Banya, Quigua, Ara, Milu mea. Biogina, Kubua, go Milu mea, a tre. No, Milega, Tetwame, Pianja. Ha, Yanamajira, to Manning Animal Gila, to Makuriaro, Ah, Yanamajira Della, Nani Pio Jawai, Jew. By answer, they forgot their own ID, right?
So if you guys forget your own ID, you're gone. No? Saicha, apole jimine, kaungyan le jimine, lu loka le jimine, pritak le jimine. Aira mimi reputation yo ti thone niya ma ID mi lo mya lo, bwa le mi lo mya le twe. Bdu be di nya aim pyan pyan, bdu be set twa twa, bdu be win a phit phit. Di nya u de byo de saka ha, long wa ati be. That's it. Okay, ba, kulo, kong ari mya ai ya thong pyo pya be u de chesu mya ti ma de. Okay, ni ma lo we, result de yo ma chin nya ke ma. Mereka turun na uye ti su shin myai mu ne patat pi lo dai ni ye tong ta chat de yo pyan le pi lo pyo pya be chin ma de kya. Mereka turun ye ti su shin myai mu ne patat pi lo ni ma li no cc2 go ma tin sa mo pyo twa da ka lo တချင်းအနေတွေနဲ့ပြိုင်ပွဲဝင်ခဲ့တဲ့တခြားလုံးဒီနေ့ဒီတချင်းနဲ့ပြိုင်ခဲ့တာကိုအကြိုက်ဆုံးပဲတော်တော်လေးကိုတိုးတက်လာပါတယ်။ကန်စားတပ်ဝင်မှုအားကလည်းပြောစရာမလိုပါဘူး။အတန်ကိုငြိမ်အောင်ထိန်းတဲ့ဤစနစ်ကိုရောက်အောင်ကြိုးစားထားတယ်။ဒီထက်ပိုကောင်းမှုပဲရှိပါတယ်လို့ကြေညာသွားပါတယ်။မက်ဖြူပြောသွားတာကတော့အရန်ကြိုက်တဲ့နေရာလေးတွေကဥဆောင်သွားနိုင်တော့ဆိုးသွားတာလေးကမရှင်းမဆန်းဆက်မဆန်းပါဘူး။ကန်စားချက်ကိုလည်းမြင်ရတယ်။ Chorus ရဲ့ပထမဆုံးနှစ်ချောင်းကိုဆိုလိုက်တိုင်းရှင်ထဲမှာနစ်နေအောင်ခန်းစားရတယ်အဲ့ဒီအိမ်မက်ထဲကဇလန်းလေးကိုမြင်ရအောင်ဆုပြသွားနိုင်တယ်လို့ခြေကျူးသွားပါတယ်အခုလည်းပြောသွားတာကတော့ non cc2 ပေးတဲ့ဆောင်းအိမ်မက်ကအခုထိ move ပြီးတော့ပါသွားတော့မှပဲသမီးကစင်မော်တက်ပြီးတော့သမီးတက်စွမ်းသမျှတင် जा ခဲ့သမျှကိုပြိသက်ရှိမှလာပြီးပညာပြနေတာမဟုတ်ဘဲနဲ့လာပြီးဖျော်ပြေးပေးနေတယ်လို့ပါပဲလို့ပြောသွားခဲ့ပါတယ်ခင်ဗျအေးမြဖြူညီမလေးရဲ့တီဆိုရှင်မြိုင်မှုနဲ့ပတ်သက်ပြီးတော့မနေ့ကအခုလည်းပြောသွားတာကတော့ဒီတချင်းကိုအေးမြဖြူရဲ့ version နဲ့ပြန်ဆိုလိုက်တဲ့အခါမှာမိမသားတယောက်ရဲ့ story မှာမိန်းကလေးဘက်ကနေခံစားမှုအပြည့်အဝကိုပေးနိုင်ခဲ့တယ်။မူရင်းဆိုတော့ရဲ့လွမ်းမှုဘာမှမပါဘူး။ခြုံပြောရရင်ဒီညအရန်ကောင်းတယ်လို့ချီးကျူးသွားပါတယ်။မတင်စားမောပြောသွားတာကတော့အေးမြဖြူကအတန်ကောင်းတယ်။တချင်းကိုစနစ်တကျဆိုတတ်တယ်။တချင်းဆိုဖို့လိုအပ်တဲ့အချက်တွေတော်တော်များများမှာပြည့်စုံတယ်။ဒီတချင်းကိုသမီးပုံစံနဲ့သမီးဟန်နဲ့ဆိုတဲ့အခါမှာကိုပိုင်ဟန်ပန်ကိုတွေ့ရတယ်။အဆွေတက်ခံနဲ့ဇိုးရမဲ့တချင်းဖြစ်တာကြောင့်တိထပ်ပို့ပြီးတော့အဆွေဘက်ကိုရောက်တဲ့မှုကိုပေးနိုင်အောင်ဆိုစေချင်ပါတယ်။သမီးရဲ့တချင်းအစာပိုင်းမှာအက်ကလစ်တွေကိုအရန်များနေတယ်လို့ထင်တယ်။တိထပ်လျှော့ပြီးတော့ဆိုစေချင်ပါတယ်။မက်ဖြူပြောသွားတာကတော့ဒီတချင်းကိုသမီးရဲ့ပုံစံအစ်စ်ဖြစ်အောင်လုပ်သွားတာဆရာမနဲ့ TY အားလုံးကိုလေးစားကျေးဇူးတင်ပါတယ်။သမီးကလည်းသမီးအတွက်ဖန်တီးထားတာကိုအကောင်းဆုံးအလှပဆုံးပုံဖော်ပေးနိုင်ပါတယ်။နိုင်နိုင်စီစီနဲ့ပိုင်ပိုင်နိုင်နိုင်လို့ပြသွားနိုင်တဲ့အရန်ကုန်ယူတဲ့အဆိုပိုင်းနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိပါဘူး။သမီးဆိုသွားတဲ့တချင်းကပြီးသွားတဲ့အပြင်ပြီးသွားဖို့မမျှော်လင့်တဲ့အပြင်လုံးဝမပြင်းသွားပါဘူး။ဆုံးတဲ့အထိနားထောင်ခြင်းအောင်ပရိသတ်ကိုဆိုပြနိုင်တဲ့အရေးချင်းကိုအရန်ချီးကျူးပါတယ်လို့ပြောဆိုသွားခဲ့ပါတယ်ခင်ဗျာ။အခုမြန်မာတနိုင်ငံလုံးကကြည့်ရှုသူပရိသတ်တွေနဲ့ကမ္ဘာနေရာအနှံ့ပြားကကြည့်ရှုသူပြည်သက်တွေရဲ့ဗုဒ္ဓင်ရဇတ်အရာသူတို့နှစ်ဦးရဲ့ရဇတ်ကဘယ်လိုအခြေအနေဖြစ်သွားမလဲဆိုတာဒီနှစ်ဦးတွေကတဦးကတော့ကျန်နေတဲ့ bottom 3ရဲ့နေရာလွတ်မှာထိုင်ရတော့မှာဖြစ်ပါတယ်ခင်ဗျသူတို့နှစ်ဦးရဲ့ရဇတ်ကိုချိန်ကြပါတော့မယ်မီလီတစ်ချက်လောက်မေးပေးပါဗျာbottom 3 ကိုထိုင်ရမယ့်သူကညီမလေးအမြဖြူဖြစ်မလား non cc2 ဖြစ်မလားရှင်းခုံစရာပါဒီနေရာထဲကတယောက်ထိုင်ရမယ်ဆိုတာလဲသိကြတာတော့ရှင်းနေပါပြီမထင်မှတ်တဲ့ result တွေကလည်းအပတ်စဉ်ထွက်ပေါ်နေကြဆိုတော့အားလုံးလည်းထတ်တူအမျော်လင့်စွာရေခုံရပါတယ်
Bottom 3 ma. Thank you, Mr. Robo. You're safe. Congratulations, Jamali. Aku cakap baru, bottom three mata yang me, cakap bahawa entah u bocor lah bapik mian, jenaruk kena ni pelan ke bapik. ก่อนหน้าเรามาอัดรายการชัวร์นี่เดี๋ยวเราจะไล่ไปเลยครับเนี่ยอะคุณบอทอนทรีมาทายาเร่เจ้าวัวเวนต้องอู้บอทอลาบาบิครับเนี่ยฉันรู้เจ้าวัวเวนต้องอู้เรียกว่าบอดี้เนื้อส่งยาเร่เจ้าวัวเวนกูไม่เจียงยากี้มาที่กินอีกด้วยเดี๋ยวฉันจะอู้กูไปขอทาวาร์ครับเนี่ยฉันรู้เนื้อดูเดี๋ยวฉันนี่นี่กูจูโจ้เลยอย่างละครับเนี่ย มาดิซิเซมาแต่เช่นนี้นับปุ๊บสุดว่าไหมกูว่าเลยสามอาทิตย์เดียวพี่บีซูรอสามอาทิตย์ฟีลิ่งเนี่ยรอเอซีบาร์เวจิโร่เช่นมาขี้ตัวลูกเก่าเนี่ยสามอาทิตย์มาเรตเตอร์จิเล่ไปเจอชวนเนี่ยกูพี่เช่นเนี่ยยารีโอพี่นายจะมาซีลูกนายจะมาซีลูกพี่จะมาเลยสุดท้ายพี่บอกว่าเนาะอามาแข่งจะก้าวแต่เช่นส่วนส่วนยันนู่นยันเนี่ยเราดูคู่บอลเนาะพาวงลีแกนตั้งใจดีมั้ยชิวอดีตก้าวเอ็ดเช่นเราสู้บีซูสิแข่งซาจะดูคู่เป็นเซน
pom pho bi yo the de ne mu ko the ya me bo no ko wa atit ya oni ne namat ji bi da chin de pou ko so me so yin di aso ro ye reference le bo no tu wa ne ne ba yu me da mae di dai di dai lai so bo le ma lo ba pyo so atit chin de de pou the ko pong san du na pong san yin bu du ma na ma tha myo so ko ye mu le ne ko so me pyo atit chin ye mu la ka la mu di yo le ma pye aw thain thain myo a kon long ပေါ့နော်နားထောင်လို့ကောင်းကိုပါတော့ကိုပြင်ဆင်မှာပေါ့နော်အဲ့ဒါလေးရတော့အဲ့လိုပဲအမအကြံပေးချင်ပါတယ်ဟုတ်ဒီ season ပေါ့နော်မြန်မာ idol အမကြည့်ပြတဲ့ခောက်လေးပေါ့နော်အဲ့ဒါလေးပြောရမယ်ဆိုရင်အခုတစ်ခေါက်ကလေးဟိုဘယ်လိုခေါ်မလဲတန်သားလေးပုံများတယ်ပေါ့နော်ဆိုတော့တိတ်ဆက်အမျိုးမျိုးပဲရတယ်ဟိုခလေးတွေတော်တော်တော်ကြတယ်ဂျိုပိုင်းဆန်ကြည့်မယ်ဆိုလည်းအကုန်လုံးကတကယ်ဟို fashion တွေဆိုတော့လုံးဝအခုခေတ်ပေါ့နော်up to date ပေါ့နော်အဲ့လိုဖြစ်တယ်ပြီးတော့ဆိုတာကြီးကလည်းအတန်ကြီးကလည်း share ပဲပြန်ဝင်มาပါတဲ့ညီမလေးတွေမောင်လေးအားလုံးပေါ့နော်အမတခုပြောချင်တာပါလဲဆိုတော့ကိုဆိုချင်တဲ့ဟာကို feel လာတဲ့ဥစ္စာကိုပွန့်ပွန့်လင်းလင်းနဲ့ရရတင်းတင်းဆိုပါဟိုဘယ်လိုခေါ်မလဲကွာဒီတခြင်းပြစီဝါမှာဆိုလို့အသိမလားကွာဒါပေါ့အဲ့အဆူတော်ရဲ့အာပေါ်ယူဆူတော်ပေါ့အဲ့လိုအဲ့လိုမျိုးမဟုတ်ဘဲနဲ့ကွာကိုယ့်ရဲ့ style နဲ့လုံးဝကိုယ့်ပုံစံနဲ့ကိုပဲဟိုထိုးဖောက်ပါလို့အဲ့လိုမျိုးလေးပေါ့နော်အကြံပေးချင်ပါတယ်လို့ပြိုင်ပွဲဆိုတော့ကွာကိုလှုပ်ချင်တဲ့အရာကိုစိတ်အားထက်သန်အောင်ပေါ့နော် motivate ဖြစ်အောင်လှုပ်ပေးတဲ့သဘောတစ်ခုမှပဲရှိပါတယ်အဲ့ဒါယူစိတ်ထဲမှာထည့်ထားပြီးတော့ဟိုငါထွက်ရရင်တော့ငါဘာမှတုံးစားလို့မရဆိုတော့မျိုးအဲ့လိုမျိုးမတွေးစေချင်ဘူးတကယ်တော့ပြိုင်ပွဲဆိုတာကိုယ့်ရဲ့အရေးချင်းကိုယ့်ကိုစမ်းစစ်တဲ့အရာတစ်ခုဖြစ်တဲ့အကြောင်းအဲ့ရနေပြီးရတဲ့ဥစ္စာကိုသင်ငန်းစာယူပြီးတော့ဆက်ပြီးတော့ကိုလှုပ်ရှင်တဲ့အရာကိုအပြင်မှာလည်းဆက်ပြီးတော့ကြိုးစားပါကိုဖြစ်ရှင်တဲ့အိမ်မက်ကိုရအောင်ဆက်ပြီးတော့ရှောက်လှမ်းပါလမ်းစာတွေတခုဖွင့်ပေးတဲ့သဘောမှာပဲပေါ့နော်ခံယူပြီးတော့ဆက်ကြိုးစားကြပါအဲ့ဒါဆိုရင်တော့ကိုရဲ့ဒီပန်းနိုင်ကအသေးချောင်ရောက်မှာပါလို့အမကတော့အဲ့လိုပဲအားပေးရှင်ပါတယ်အားလုံးမင်္ဂလာပါရှင်ချစ်ကိုတွေ့ရှိသူ
ဒီမြိုင်တမိုင်းရှင်ဒီတရားတော်ဆိုခင်မှာစကားလေးနည်းပြောချင်ပါတယ်ဒါတော့ဒီပွဲလေးမှာဒါတနင်္ဂနွေလုံးစေဝင်စားစံတဲ့တီရှူနေတဲ့ဒီပွဲမှာပေါ့နော်လာပြီးတော့ဖျော်ဖြေခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်မရှိနေတဲ့မဖြူမတင်စားမဦးအောင်ကိုလည်းအားလုံးကိုလည်းတကယ်စိတ်ထဲမှာအယောင်လေးစားပါတယ်ရှင် နောက်တစ်ပုဒ်အနေနဲ့ဒီဆုံးမတခြင်းနေရာတော့နေနေလောလောလတ်မှာထွက်ထားတဲ့တခြင်းအသစ်လေးပါတခြင်းနေနေရာတော့အခိုက်တန့်ဖူးစာလို့အမည်ရပါတယ်ရှင်နားဆင်ပြီးပါ Thank you.
ဒီဘက်ကညီမလေးတွေပေါ့နော်တော်တော်ထင်မှာဒီညီမတယောက်ထွက်ရမယ်လို့အမတည်ရပါတယ်ဆိုတော့အမတို့ညီမလေးတို့ဇာမလေးတို့ဆိုတော့ပေါ့နော်အမအရင်ချင်းခုနေတကယ်ပြောအခုအမှန်ပြောရင်အမလည်းဆိုတော့တရားပဲတမ်းမယ်လေစင်မတန်ကိုယ့်ရဲ့ဒီလိုပေါ့နော်စိတ်ထဲမှာလှရှားမှုဆိုတာရှိရလူတိုင်းဆိုတော့အခုဆိုကဘယ်လိုပြောညီမလေးတို့အကောင်းဆုံးကြိုးစားလာတယ်အဲ့တော့ကြောင့်ဘယ်လိုကိုယ့်ရဲ့ ဒီကိုဒီပါပြပြပေါ့နော်ဒါပေမဲ့ကောင်းတဲ့စကားလေးတော့နားထောင်မယ်ဒါပေမဲ့ကိုဘောကိုလုံးဝအပြည့်ဝရင်ချင်းမှုကရှောက်လန်းမှာလို့တချင်ချင်းမှာဖြစ်ကိုဖြစ်လာမှာပါလို့ပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးများတယ်တင်တယ်ဒီကေဝမ်းသာပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာအိုင်ဒယ်ကိုလုံးဝဒီလိုညံ့ညွှန်းမှာလာပြီးတော့အားဖြည့်ပေးတဲ့အတွက်သူပဲကျေးဇူးတင်တယ်ဟု
Your voice is so attractive. Thank you so much. And your sound, Akai Dan Pusa, long Akai Wai, Jui Wai. Jesus, do my shame. I don't know if you're a zombie. I'm going to try to answer. I'm going to try to answer. I'm going to try to answer. Okay, I'm going to try to answer. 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 Emily, thank you. Love you. Zagali, no, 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 ဟုတ်ကျေးဇူးတင်တယ်ညီမလေးဒီမှာလာပြီးတော့ခုလိုမတို့ဖြောပြပေးတာနောက်ပြီးတော့ကလေးတွေကိုစိတ်ခွန်အားပေးတယ်အားပေးစကားလေးပြောတာအတွက်ကျေးဇူးတင်တယ်ကဲပါညီမလေးလည်းချုံများပြီးတော့ whispering ပြောပြပြတဲ့အတွက်မမတို့အားလုံးကိုစားကျေးဇူးတင်ပါတယ်။အမဆွဲထားအောင်ညီမခံမှုပါွား။လာဗျူတမေးကျေးဇူးများတင်ပါရှင်ဟုတ်ပါ။နေမမရဲ့ဟေမန်ဆောင်းဝီးကနဲ့ညီမလေးရဲ့အေးဂျင့်နဲ့အတန်လေးနဲ့အရန်လိုက်ဖက်တယ်။အရန်ကျေးဇူးတင်တယ်။ကဲပါ။နောက်ပြီးတော့ညီမလေးတိတ်နေပေါ်ကပန်းမှာစူထားတဲ့သတင်းလေးမမသိကြိုက်တယ်။အရန်ကောင်းပါပဲ။ဟုတ်ကဲ့ပါ။နောက်တစ်ခုကမမအရန်ကျေးဇူးတင်တ
ံးလေးမမရဲ့ဂျူနီယာညီမလေးတယောက်ကညီမလေးလို့ပဲကျွန်내ဂျူနီယာမောင်လေးတွေညီမလေးတွေလည်းအဲ့လိုပဲ concept မိနေမယ်လို့မမထင်တယ်လေအဲ့လို concept မိနေတာကိုတွေ့ရတော့မမအယံဝမ်းသာတာပဲလေးစားရတယ်ကျေးဇူးတင်တယ်ဂုဏ်ယူပါတယ်ညီမလေးဟုတ်ကဲ့ပို့ပြီးအောင်မြင်ပါစေပြည့်စုံတဲ့ပြည့်ပါစေအားလုံးပဲ good night ပါနော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တိုင်းတယ်ဟုတ်ကဲ့ပါခင်ဗျာမချခင်ပါဗုဒ္ဓအနေအဆုံးပြိုင်ပွဲဝင်ကိုကြီးညာတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ခဏနေပြန်လာခဲ့ပါမယ်မြန်မာရောစီစဉ်ဖို့ Reset Show တိုင်းရိုက်ထုတ်လင်းမှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆိုလို့ရှိရင်တော့ဗုဒ္ဓအနေအဆုံးပြိုင်ပွဲဝင်3ဦးအားလုံးရဲ့ရှေ့ကိုရောက်ရှိနေပါပြီဒီပြိုင်ပွဲဝင်3ဦးတည်းက2ဦးကတော့နောက်တဆင့်ကိုတက်ရောက်နိုင်မှာဖြစ်ပြီးတော့2ဦးကတော့မြန်မာအရော့ကနေနှုတ်ဆက်ထွက်ခွာသွားရတော့မှာပါအခုဒီပြိုင်ပွဲဝင်3ဦးရဲ့ဗုဒ္ဓ Reset ကိုအားလုံးသိကျင်နေကြပြီလို့ထင်ပါတယ်ကျင်းညာပေးပါရမယ်ခင်ဗျာမီးလေးတစ်ချက်လောက်မိန်ပေးပါအောင်ဗျာโอเคပါခင်ဗျာမြန်မာတနိုင်ငံလုံးကပေးတယ်SMS voting
online voting ni ya. Di dalam mereka, betul awak siap siapa, betul awak ingin jaya mai sura, tetapi je kau yang baring. Now the single to land on me to go. No, CC to Shimala. Shoki Shimala. Asta Shimala. Jono Jinya Barome Yoki Ula Biodrobe Dofai Sore Takao Kili Nepwe Dava. You save Yoki, you save. Tanaigan Lone, Tegabalo, voting system, ya. Esther Dorchinso, same Gomao, Dorfaima, Kaka KK. Jolwa Salah Shimjian Yaba Ume, come here. No, Sisi, two, two. Same go, come here. Congratulations, one. Okay. Then we will now see the two. Time to Ula. Abis Gali Pyobi Bong. Come here. Nasi, Singkong Mao. We are really sorry for you. Tapi mah, ini ni mesti. Dari udah tu tengah long nali deh. Tapi me. Blue Piyo Amma. Pao Tevi Blue Piyo Amma Na Umati. Takhu Vya Piyo Jinaro. Miya Anubi Nyao
ဒီစာရှိတဲ့လူဖြစ်တဲ့အတွက်မင်းနုပညာမင်းကိုတစ္ဆာပြန်ပေးမှာပါတစ္ဆာပြန်ထားမှာဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ် We love you God bless you Amen Amen ကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ညီမလေး ကျွန်မပြီးသားပါဖြစ်တတ်ပါတယ်ဟုတ်ကဲ့အဲ့တော့နှုတ်ဆက်ထွက်တော်ဘွားရပြန်ဖို့ရင်ဖြတ်တန်းခဲ့ရတဲ့အမှတ်တရပုံရိပ်တွေကိုကျွန်တော်တို့အတူတူကပြန်လည်ခန်းစားလိုက်အောင်เนาะညီမလေးဒီဘက်ဟိမန်ဆောင်ဒက်ချနေရှင်ပြန်ပြီးတော့ပြုတ်သွားတဲ့ပုံမှာအစီအကောင်းဆုံးစူးစမ်းပြီးတော့ရှင်ပြန်ခဲ့တဲ့ဆိုအစီအကျင်းနဲ့ပါတယ်အဓိကဖုန်တင်တွေကတနင်္ဂနွေလုံးတက္ကပါလုံးကပေးရ
要来开的，没得人呢，老师都没爱去吧嘞。就啥子，等等到那边嘛，对呀的情况，都开始听嘛，哎，没路了嘛，听开嘞。只为你牛顿的面具里的表演嘞呗。Yes。Isa dumyale nane maze Aju wada chore Machinao laine o Masinza chambu Masinza chambu Masinza chambu Top ten nail tell Ivy Hi ဒီအဲ့တော့မှာဆက်ရောက်ပြီးတော့စစ်စစ်ရပြောင်းလဲလာတဲ့အချက်ကတော့ခါတိုင်းဆိုရင်ကတော့တချင်းနေဆိုတော့ကိုကစိတ်တလို့ကိုဆိုးချင်းတလို့ဆိုရယ်အရင်ကပြိုင်ပွဲတွေကြည့်ဘူးတယ်ဒီချင်းနဲ့ဆရာနဲ့စစ်မသိဘူးပဲမဲ့လဲတနေ့တော့ဆရာအောင်နဲ့တွေ့ဦးတွေ့အောင်စီကျူးစားမယ်ဆိုတဲ့စိတ်နဲ့အကောင်းဆုံးဒီဆိုရှင်ပြိုင်ခဲ့တဲ့ပုံမှာဆရာတို့နဲ့လည်းတွေ့ခွင့်ရတယ်အဲ့ဒါအရင်ဆရာနဲ့ဆရာမအောင်လည်းကျေးဇူးတင်ပါတယ်လူမှုဆက်ဆံရေးနဲ့ဆိုလဲအရင်ကိုပေါင်းတင်ဆက်ဆံတက်လာတယ်အားလုံးရဲ့ပတ်မှုမှုအားလုံးရဲ့တုန်တေဆုံးမမှုကြောင့်လူနောက်တစ်ယောက်ပြောင်းသွားသလိုထီအောင်မှကိုကဖြစ်ခဲ့ရတယ်အဲ့တည်းလဲဒီ idol ကတယောက်ချင်းစီတိုင်းကိုအရင်ကျေးဇူးတင်ပါတယ်လို့ကြံခဲ့တဲ့မောင်နှမတွေလည်းပြောစင်တာအရင်အကုန်လုံးအရင်ချစ်ပါတယ်လို့ညအိတ်ချင်းရလဲလို့သူမိခဲ့တဲ့မောင်နှမတွေဆိုတော့အမေတရားတွေကအများကြီးပဲဒီမောင်နှမတွေဆက်လက်ပြီးတော့သစ်စင်မိသစ်စင်ကိုအများကြီးကြိုးစားပါပြိတ္တအားလုံးရဲ့ချစ်ခင်မှုရရှိပြီးတော့မှဝီတိုင်းဝီတိုင်းမှာတဖြည်းဖြည်းလူချစ်လူခင်ပေါ်ပြီးတော့မှဒီအားလုံးရဲ့ချစ်ခင်မှုနဲ့သူဆက်လက်ဒီဆိုရှင်ပြိုင်နိုင်ပါစေလို့ဆေးဆုတောင်းပေးချင်ပါတယ်မိဘတွေစီအဖေမေရှိခဲ့မယ်ဆိုလဲစီအရန်ဖြစ်စီချင်တဲ့အတွက်စီယုံကြည်ချက်နဲ့သူပြိုင်ခဲ့တယ်စီအရန်ပြိုင်ချင်တယ်အတော်လို့လည်းအကုန်လုံးကဝိုင်းဆူတောင်းပေးရဲအကုန်လုံးကလည်းဝိုင်းဝန်းပြီးတော့ပတ်မှုပေးပြီးတော့မှစီဒီပြိုင်ပွဲကိုပြိုင်ခွင့်ပေးတယ်အဲ့တည်းလည်းစီမိသားစုတွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြိုင်ပွဲတောက်လျှောက်မှာအားလုံးရဲ့ချစ်ခင်မှုကြောင့်စီဒီအဆင့်ထိရောက်ခဲ့တယ်အဲ့တည်းလည်းဖူတင်ပေးတဲ့တနိုင်ငံလုံးကသူအားလုံးကိုစီအများကြီးကျေးဇူးတင်ပါတယ်ဒီပြိုင်ပွဲကနှုတ်ဆက်ချက်ကသွားခဲ့ရရင်လည်းဆက်လက်ပြီးတော့စီတချင်းနဲ့အများကြီးလှုပ်ပါမယ်စီကိုဆက်လက်ပြီးတော့ဒီတစင်တိုင်းကိုအများကြီးအားပေးပေးပါတယောက်ချင်းစီတိုင်းပုံမှာလည်းခေါင်းဆောင်မလို့ပြနိုင်ခဲ့တဲ့အတွက်စီအရင်အနုညွတ်တောင်းပန်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါအခုညီမလေးကအခုတို့ညီမအဲ့တော့တခြားလုံးမှာsafe ဆိုရဲအခက်ခဲဆုံးအရာကြီးတစ်ခုလေရာဘူးထားတဲ့အမှတ်တရလည်းရှိခဲ့ဘူးလေဒါကြောင့်ကိုတို့အမှတ်တရတခြင်းကတော့ညီမလေးအတွက်ဒီနေ့ညစိုးစရာမလိုတော့ပါဘူးခင်ဗျာနော်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ညီမလေးအတွက်ညနေကစကားလေးတွေနောက်ဆုံးလက်ဆောင်လေးပေးခဲ့ပါအောင်ခင်ဗျာရှိဦးစွာဖျားရှင်ကုန်းတော်ကြီးမွန်ပါတယ်အခုပြီးတော့ဈေးကိုဆက်လက်ပြီးတော့ဒီမြန်မာအိုက်တော်ကိုရေယုံကြည်ကြည်နဲ့ခေါ်လာပြီးတယ်ဒိုင်၃ယောက်ကိုကျေးဇူးအများတင်ပါတယ်ဈေးအခုဒီလိုမျိုးတစ်ခါမှတော့အိမ်မက်မမှန်ဘူးပါဘူးတကယ်အရန်လဲပျော်တယ်ပြီးတော့ဈေးကို save ပြီးတော့မှအခုတစ်စင်းနောက်တစ်စင်းကိုရေယုံကြည်ကြည်လဲခေါ်ရတယ်ပြီးတော့ပရိသတ်တွေတယောက်ချင်းစီရန်လဲဈေးကိုဗုဒ္ဓအများကြီးပေးပြီးတော့ဒီစင်တီဈေးကိုခေါ်လာပြီးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ပြီးတော့ဒီစီစဉ်ကြီးကိုလုပ်ပြီးရဲ့မမီကိုလည်းအရန်ကျေးဇူးတင်ပါတယ်တကယ်အရန်မမီဆိုတကယ်ဇီရိုဆိုရင်တကယ်မိသားစုလိုလိုနွေ့နွေ့ထွေးထွေးနဲ့အကောင်းဆုံးဇီရိုကယူဆိုင်ပြီးတယ်အဲ့တော့လည်းအရန်ကျေးဇူးတင်ပါတယ်
Pio, I do pray that the Yachin see down Yan, Jesus de Mare, Pio, Zero, Council Q Sibere, Maneno, Kutano, Layan, Jesus de Mare, Pio, pray that the Yachin see down, Kutanganja, Nio, DP, Biba Colo, Zio, Apire, Fogdemia, Pire, Etole, Jesus Mai de Mare, Zio, could I do a Tacadoya, so Mele, a goody, I do P. Le, a council, say Council Nai, Suzawa Melo, Pio, Tichene. เสียแน่เลยยังจิซุตะมาเรซิอะกองซงตะเนติมิเรซิอะกองซงติมิเรตะติเชเนเสียเอาเลยซิยังจิซุตะมาเรอะกองลงจิซุมายตะมาเรซิเจซุตะมาเรเนี่ยมาเราอ่ะเมียนอัมมัดเดียชินนี่มาบะเปียโอเคป่ะทีนี้จะญะมาอะโรเยท็อป 6 ก่อนนี่ Top 5 T, Yuichemu, Bisong Gibabi, Top 5 Finalists, Yama Aroye, Top 5 Yama Winiga, Tin Sha, Georgia, Date Chimiane, Tisu, Shimian Yama Pilu, Samyo Jishu, Mamiba Nekmia, Yama Winigo, SMS Ne, Olangani, Fobigi Jare, Yamatan Alunga, Breed that Rene, Kabata Wanga, Breed that Mia, Alongole, a 2 week Jesu Tishibarakmia. Thank you, Mami, thank you, judges. DJ. Sauga, Jizumi Aitimari Kmiya. High Bet Music Band, Jizumi Aitimari. Thank you all. Jizumi Aitimari, Pritamiya Alongu. Myanmar Biji. Good luck, Babya.